စကိုင်းတိုင်းဒေသကြီးအတွင်းမှာရှိတဲ့ဟ ோம் မလင်းမြို့နယ်၊ခန်းဒီမြို့နယ်၊ဗန်းမောင်မြို့နယ်၊ကတာမြို့နယ်စတဲ့မြို့နယ်တွေကထွက်ရှိတဲ့ရွှေ၊တက်တို့၊ပရင်းနဲ့ကြောက်စိမ့်တွေကနေအခွန်အခပေါင်း70ဘီလီယံကျော်ရရှိခဲ့တယ်လို့စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ချင်းတိုင်းဒေသရဲရဝန်ကြီးဦးလာထောင်ထမ်းရဲ့ပြောကြားချက်အရသိရပါတယ်။အဆိုပါအခွန်အခတွေဟာလက်ရှိအစိုးရလက်ထက်မှာရရှိခဲ့တာဖြစ်ကြောင်းနဲ့ဟ ோம் မလင်းမြို့နယ်ခန်းဒီမြို့နယ်နဲ့ဗန်းမောင်မြို့နယ်တွေမှာ2019ခုနှစ်အတွင်းကတိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့အသေးစားနဲ့လက်လုံးလက်စားလုံးကွက်တွေကိုစစ်စစ်ချထားပေးခဲ့တယ်လို့၎င်းကဆက်လက်ပြောပါတယ်။ကျွန်တော်ဒီအစိုးရလက်ထက်မှာဟိုဆွေတက်တူရောနောက်ကျောက်ဆိုင်ပရင်နဲ့စုစုပေါင်းနေတဲ့တော့7ဘီလီယံကျော်ဝင်ငွေရရှိခဲ့မှာ။နောက်ဆုံးအချင်းတိပြောမယ်ဆိုရင်တော့ဟိုအတိစားအတိစားလုတ်ွက်အနေနဲ့လျှောက်ထားတာက2000ကျော်ရှိတယ်။နောက်လက်လုံးလက်စားအနေနဲ့1900ကျော်ရှိတယ်။နောက်ခွန်ပြုမင်းပါမစ်ချပ်ပြီးနိုင်တာကတော့အတိစားလုတ်ွက်အနေနဲ့600ကျော်လောက်ရှိတယ်။နောက်လက်လုံးလက်စားအနေနဲ့300လောက်ချပ်ပြီးနိုင်တယ်အဲ့ဒီထဲမှာတနရုအနေနဲ့တိုင်းဒေသအခွန်ခအနေနဲ့10ဘီလီယံကျော်ရရှိပါတယ်ကျောက်ဆင်းလက်လုံးလက်စားလုပ်ွက်အနေနဲ့60ကွက်ဟိုရမတင်နာဆွဲလာပြီးတော့အောင်းမင်ခဲ့ပါတယ်အဲ့ဒီမှာ32တန်းလောက်ရရှိပါတယ်နောက်ပရင်းနေတော့လုပ်ွက်14ကွက်တင်နာအောင်းမင်ခဲ့ပါတယ်ဟိုဝင်ငွေနေတော့အခွန်နေတော့18တန်းလောက်ရရှိခဲ့ပါအခုနှစ်မှာ COVID-19 ရောဂါကြောင့်ကြောက်စိမ့်နဲ့ပရင်းတွေတင်တာဆောင်ရွက်ရမှာဝင်ငွေရရှိမှုနှေးပါသွားကြောင်းဒီလိုနှေးပါသွားရတာဟာကြောက်စိမ့်နဲ့ပရင်းဈေးကွက်မရှိတာကြောင့်ဖြစ်ကြောင်းအလားတူ COVID-19 ရောဂါကြောင့်နဲ့ရွှေနဲ့သတ္တုတို့ရဲ့ဝင်ငွေရရှိမှုဟာလည်းအနည်းနဲ့အများထိခိုက်မှုရှိခဲ့တယ်လို့စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ချင်းတိုင်းသားရေးရဝင်ကြီးဦးလာထောင်ထမ်းကထပ်မံပြောကြားခဲ့ပါတယ်စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ကနေလက်ရှိအချိန်အထိအသေးစားရွှေလုံးကွက်ပေါင်း600ကျော်ကိုချထားပေးခဲ့ပြီးလက်လုံးလက်စားရွှေလုံးကွက်ပေါင်း300နီးပါးချထားပေးနိုင်ခဲ့ကြောင်းအလားတူခန်းဒီမြို့နယ်အတွင်းရှိကြောက်စိမ့်လက်လုံးလက်စားလုံးကွက်ပေါင်း62ကွက်နဲ့ပရင်လက်လုံးလက်စားလုံးကွက်ပေါင်း14ကွက်ကိုတင်တာစနစ်နဲ့ချထားပေးခဲ့ကြောင်းသိရပါတယ်